ော့နိုင်မယ်ထင်လို့တိုက်ကြတာမဟုတ်ဘူးနိုင်ရမယ်ဆိုတဲ့စိတ်နဲ့ကျွန်တော်တို့ကလုပ်နေကြတာဆိုတော့ဘယ်ရည်ဘယ်မြကျွန်တော်တို့နိုင်ငံရဲ့ပန်းနဲ့ရောက်တဲ့အထိချီတက်ကြအောင်ဟုတ်ကဲ့ပါအခုကဒီနေ့ကတနင်္ဂနွေလုံးစီကံလို့ပို့အတွက်တိုက်တွန်းထားတဲ့မိဆိုတော့ဒီအားနဲ့ပတ်သက်ပြီးတော့ဘယ်လိုပြင်သားလို့ပြောကြလဲအဓိကကျွန်တော်တို့ကဟိုပြည်သူ့အတွေ့အမြင်မခါဘဲနဲ့ကိုလိုဂျင်နဲ့ပန်းနဲ့ကိုရောက်ဖို့ကဒါ CDM ကဒါအဓိကကြအောင်အချက်ဖြစ်တဲ့အတွက်အဲ့ဒီဟာကိုပဲကျွန်တော်တို့အဓိကမြတ်တာရက်ခံပြီးတော့ဦးတည်ပြီးတောင်းဆိုနေကြတာကျွန်တော်ကိုပြီးအန်ရညာရတော့အန်ရီကိုလည်းဒါဟိုအန်ရီရဲ့လက်ရှိနဲ့အဲ့ဒါချင်းနဲ့အန်ရီရဲ့ရှေ့ကနေတော့ကောင်းနေတယ်ပေါ့နော်ဒီအန်ရီလေးနဲ့ရတဲ့သတင်းတွေလည်းလည်းထွက်နေတယ်ဒါကိုယ်ရောဘယ်လိုလေးဒီပြတာလေးကြည့်နဲ့မိုးလင်းလိုက်အောင်ဒီညငါးစီမလာသေးဘူးပဲပေါ့နော်ဟိုတည့်ရပြီးတည့်ရခဏခဏလေးဟိုနာမည်ကထွက်တော့ဟိုနာမည်ထွက်ပြီးရင်လေဟိုတည်ကြတဲ့သဘောမျိုးကကျွန်တော်တိုင်းပြည်အစင်လာရရှိတတ်တော့အဒီနေ့ထိတော့ကျွန်တော်မပါသေးဘူးလို့ပြောရမှာပေါ့အမေကဒါကိုကြော်လဲရှင်းတာတော့သူ့ကိုပါလေဒီကတည်းကဖောက်လို့တပ်ဖို့နေတယ်ဖတ်တတ်ပြီးတော့ဒီကလေးပြောပြပေးပါအောင်ဆက်ဆိုပြီးတည်ရပြေးတော့အကိုတို့ဘက်ကတော့ဟိုရှင်းပါတယ်အကိုတို့12နာရီဘိုးချုပ်အတွက်မြင့်တက်မြတ်တာကိုစုတောင်းနေတော့သူတို့ဖွဲ့ရောက်လာတယ်ကိုလိုပြောဆိုနှုတ်ဆက်ကြတယ်သူတို့ခဏနားကြတယ်အမတ်တရားတပ်ပုံတွေရိုက်သွားတယ်ဒါတော့ပါပဲပြီးတော့အဲ့ဒီထဲမှာပါတဲ့တယောက် SOK9 ဆိုတဲ့ညီလေးတယောက်ကလည်းအရင်ကသူအစိုးရလဲလုပ်တယ်ဗီဒီယိုတွေလည်းအများကြီးရိုက်သွားဘူးတယ်ပြောတယ်အဲ့တော့ကိုလိုစီကကိုလူကျော်နေတယ်လဲသူကခင်မင်ရင်းနှီးတာတွေရှိတယ်အဲ့တော့ပါပဲအဲ့တက်ပို့ပြီးပတ်သက်မှုမရှိပါဘူးသူတို့ကဟောဘာရောကမ်းလမ်းတက်ပေါ်ဆက်ကမရှိပါဘူးဘာမှမရှိပါဘူးသူတို့လည်းအဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့သူတို့အဖွဲ့အစည်းနဲ့သူတို့ပြန်လည်ရှင်းလင်းချက်တွေစားတယ်သူတို့ဘာလဲသူတို့ထုတ်ပြန်မယ်လို့တော့အခုမနေညာဖုန်းဆက်ပြီးပြောဟုတ်ကဲ့ပါဒါအဲ့ပုံတွေတွေ့လာတော့ဒါတချို့လူဝါးဝင်ကသူ့လူဝါးတော့ကျွန်တော်ကဟောအကြီးကျယ်တော့မရှိပါဘူးဒါဟိုတာမန်တွင်းလည်းတာမန်ပဲပေါ့ဒါပေမဲ့တချို့ကလည်းဂျားတွေကဟိုဖွာတာရှိတာပေါ့နော်အမှုပညာရှင်များနဲ့စတင်ပူပေါင်းဆိုတော့အတိတ်ပဲအမျိုးမျိုးတွေးလို့ရတဲ့နေ့ပုံစံတွေဖြစ်ကုန်တာပေါ့နော်ဒါဂျားရဲ့ဂျားကဖွာကြတာပါကျော်ပါအားဆိုတော့ဆိုတဲ့ဆက်တိုင်းပြည်နာခဲ့တဲ့ဆက်တောင်းကြလို့ရတယ်။အရင်ရေးကြည့်ပါတယ်ကျွန်တော်တိုင်းပြည်ရဗျာ။ဒေါန်ဆန်းစုကြည်လို့ကျွန်တော်တိုင်းပြည်အတွက်လွတ်လပ်ရေးယူပေးခဲ့တဲ့ဘိုးကျော်အောင်ဆန်းရဲ့သမီးဒီနေ့ကဘာတိကျွန်တော်တိုင်းပြည်တပြည်လုံးရဲ့မိခင်ကြီးကိုထောင်မှအချိန်မရွေးလှုပ်ချင်တာလှုပ်လို့ရတယ်ဆိုတော့စနစ်ကြီးဟာလူဆန်တဲ့စနစ်မှမဟုတ်တာကျွန်တော်တို့ကလူတွေလေအဲ့တော့လူပိသားတဲ့တိုင်းပြည်ဖြစ်အောင်ကျွန်တော်တို့ရဲ့နောက်မျိုးဆက်တွေအတွက်အခုလိုမျိုးခံရတာတွေကလည်းကျွန်တော်တို့တွေလူဆက်ဟာနောက်ဆုံးဖြစ်ဖို့ကျွန်တော်တို့အားလုံးဝိုင်းပြီးစူးစမ်းနေကြတယ်ကျေးဇူးပါကျေးဇူးပါ